ညခွာညိုလိုက်ခဲ့တော့စရတဲ့ခြင်းတွေနဲ့လူသိများခဲ့တယ်ဆိုတော့ဘီတာခင်ညိုဟာလီဂီတာရစ်တစ်ယောက်လည်းဖြစ်ပါတယ်ဘေသန်အောနဲ့ရတမြောက်တခြင်းတွေတည်ဆိုခဲ့တဲ့ဘီတာခင်ညိုဟာအရင်ကဂီတသမားတွေရုန်းကန်ခဲ့ရတဲ့အကြောင်းအခုလိုပြောပြခဲ့ပါတယ်ကောင်းပါတယ်ဆိုချင်းလေးတွေကောင်းပါတယ်ဆိုချင်းလေးတွေအဝင်လင်းလင်းပြောရင်ဒီလိုချင်းတွေကြတော့မကြိုက်ဘူးဒါပေမဲ့အဲ့ဒီတည်းမှာကောင်းတဲ့ချင်းလေးတွေလည်းအများကြီးရှိပါတယ်ဆိုတော့လည်းဒီခေတ်ဆိုတော့လည်းကောင်းတဲ့လူတွေဆိုတော့တော်တော်များပါတယ်သူတို့လည်းကံကောင်းပါတယ်ဒီခေတ်မှာဟိုပံ့ပိုးမှုတွေအများကြီးရကြတယ်ဆိုတာဘုလိုခေတ်တော့အဲ့လိုမရဘူးဘုဘကိုရုန်းကန်တာဟုတ်ကဲ့ချင်းရဲ့စာသားပုံမှာရောတချင်းရဲ့တေးသွားပုံမှာရောသူတို့ရဲ့ခံစားချက်နဲ့ကိုက်သွားလို့ဖြစ်နေတယ်ထင်တယ်အဲလိုမျိုးတော့ရှင်းပါတယ်အဲ့လိုမျိုးဖြစ်ဖို့များပါတယ်ခင်ဗျားဖြစ်ပါတော့ပရိသတ်တွေဘာပဲပြောပြောကိုလုတ်เสียရှိတာဆက်လုပ်ကြဖို့လဲသူကလူငယ်ဂီတသမားတွေကိုစကားလက်ဆောင်ပါခဲ့ပါတယ်ဆိုတော့ဒီအားပေးပါတယ်အားပေးပါတယ်ကြိုးစားပါနော်ကြိုးစားရင်ဘာမှမဖြစ်ပါနဲ့ကြိုးစားပါခုဟိုပရိသတ်ကဘာကြီးပြောနေလဲဒီဥစ္စာပိုင်းကိုကလုံးဆိုင်ရှိတာဆက်လုပ်ပါဟိုအောင်းမြင်ပါပါနော်အဲ့လိုပါ